ဖြစ်သွားကြတာပေါ့တချို့ကဆိုရင်ထိုက်ကားဘောကချင်းတော့သူ့ကိုထိုင်ဝှက်ချတယ်သူကချရတယ်တချို့ကဆိုရင်ထိုက်ကားဘူးတံဘူးတဲ့ပို့ပူပြီးတော့ပြေးသွားကြသေးတယ်တဲ့သူကလည်းအဲ့ဒါကြီးဝန်တာကြည့်နူးပြီးတော့တကယ်ကိုသူ့ချင်းချမ်းသာတယ်လို့မတည်ခင်ကိုဒေါဘတော်တော့ခတ်သိမ်းကင်းကြီးနဲ့နိဗ္ဗာန်ကိုရောက်ဖို့အထိသူ့ဟာဥတည်ပြီးတော့အဲ့ဒါလိုလဲပြောပြတယ်ဒါကဘုရားတရားတွေကိုပြောပြတာပါလောကုတ္တရာမဲ့ခင်အရိယတစ္ဆာတရားတွေပါကြားတဲ့သူတိုင်းကြားတဲ့သူတိုင်းလဲအဲ့လိုကျင့်ကြမယ်ဆိုရင်မတည်ခင်မှာပဲနိဗ္ဗာန်ရောက်နိုင်ခွင့်ဖြစ်ပါတယ်လို့သူ့ဟာပြောပြပြီးတော့ဟုတ်လားနေလာဆိုတော့သူတရားကြားတဲ့သူတွေလဲအများကြီးစိတ်ချမ်းသာမှုရကုန်ကြတယ်ဆိုတာတကယ်ဖြစ်နိုင်ခြင်းရှိတဲ့ဟာတွေပါဒါကြောင့်မို့အခုကြားတဲ့သူတိုင်းကြားတဲ့သူတိုင်းလည်းဘုန်းကြီးရဲ့တရားစကားလေးကိုတဘောပေါက်ပြီးတော့ကိုယ်ကိုယ်တိုင်းလည်းကျင့်သုံးပြီးတော့ငါတို့နဲ့ပတ်သက်ရတဲ့သူတွေကလည်းငါတတ်နိုင်သလောက်ပြောပြမယ်ဆိုတဲ့စိတ်ထားနဲ့ဟောဒီလောကုတ္တရာမြတ်ခင်အရိယသစ္စာတရားတွေကဗမာနာကင်းငင်းနဲ့မေတ္တာကရုဏာရှေ့ထားပြီးတော့တစ်ချင်းတစ်ချင်းပြောပြပေးကြမယ်ဆိုရင်ကြားရတဲ့သူတိုင်းလည်းမတည်ခင်ကိလေသာခတ်သိမ်းကင်းငင်းနဲ့နိဗ္ဗာန်ကိုရနိုင်ခွင့်ရှိပါတယ်လို့ပြောပြီးတော့ညှိကုန်းချုပ်လိုက်ပါတယ်